အားလုံးပဲမင်္ဂလာပါအင်ဂျင်မြေ education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G5 သင်ယူအခန်း2ရဲ့ Lesson-19 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်20လေးကိုဆက်လက်လေ့လာလိုက်ရအောင်ပါအောက်ပါတို့ဤဒုတွေကိုရှာပါဒုတွေတန်မိုးရှာခိုင်းတာပဲဖြစ်ပါတယ်အရင် lesson မှာလည်းဒီလိုပုဒ်စာမျိုးတွေတွက်ခဲ့ပူပါတယ်ထိုပုံစံအတိုင်းပဲတွက်ချက်ပေးရမှာပဲဖြစ်ပါတယ်ဒုတွေတန်မိုးရှာခိုင်းတဲ့အခါမှာပေးထားသောပုံတွေသည်ပေါင်းဆက်ခြင်းပုံတွေဖြစ်ပါတယ်ဒါဆိုရင်ပေးထားသောပုံဤဒုတွေကိုရဖို့ရအတွက်ပုံတပုံချင်းစီရဲ့ဒုတွေတန်မိုးသိရပါမယ်ပေးထားသောပုံကို2ပုံခွဲပြီးတွက်တာပဲဖြစ်ဖြစ်3ပုံခွဲပြီးတွက်တာပဲဖြစ်ဖြစ်ပေးထားသောပုံအရာခွဲချမ်းတွက်ပြီးမယ်ဆိုရင်ဆရာတို့လိုချင်တဲ့ဒုတွေတန်မိုးရပါပြီဆရာဒီနံပါတ်20မှာဆရာတို့ကပုတ်စာခွဲ4ပုတ်ပဲရှိပါတယ်ဒီမှာဆရာတို့နံပါတ်4မှားနေပါတယ်ပုတ်စာခွဲ4ပုတ်မှာဆရာကနံပါတ်ကာကြီးကိုတွက်ပြမှာပဲဖြစ်ပါတယ်ကျန်တဲ့ပုတ်စာတွေကိုကိုတိုင်းတွက်ချက်ကြည့်ပါနားမလဲတဲ့ပုတ်စာရှင်ဆရာကိုကွန်မန့်မှာမေးမြန်းလို့ရပါတယ်နားမလဲတဲ့ပုတ်စာကိုတွက်ခိုင်းလို့လည်းရပါတယ်ဆရာဗီဒီယိုလန်ဆင်လေးပို့ပေးပါမယ်ဒါဆိုရင်ဆရာတို့နံပါတ်ကာကြီးလေးကြည့်လိုက်ရအောင်နံပါတ်ကာကြီးပေးထားသောပုံအရာဆရာတို့2ပုံခွဲတွက်ပါမယ်ယခုလိုပိုင်းဖြတ်ပြီးတွက်ရင်ဒီဘက်ကပုံ1ဒီအတုံးသေးသေးလေးကပုံ2ပါဒိုင်းတွက်လည်းရပါတယ်နောက်ထပ်နီလန်တစ်ခုနဲ့စဉ်းစားမယ်ဒီလိုလေးဆရာတို့ကအောက်ကပုံ1အပေါ်ကပုံ2ကြိုက်နှစ်သက်တယ်လို့ပိုင်းဖြတ်ပြီးတွက်လို့ရပါတယ်ဆရာကတော့ယခုတိုင်းလေးပဲခွဲချမ်းလိုက်ပါမယ်အောက်ကပုံ1ပါအပေါ်ကပုံ2ပါဒါဆိုရင်ဆရာတို့ကပုံ1ဤဒုတွေကိုရှာပေးဖို့ရအတွက်အလျားသိရမယ်အနံသိရမယ်အမြင့်သိရပါမယ်ပုံ1မှာဆရာတို့ဒီမှာအလျားသိပါတယ်5စင်တီမီတာအနံလည်းသိပါတယ်5စင်တီမီတာအမြင့်လဲသိပါတယ်ဒါဆိုရင်ဆရာတို့လိုချင်တဲ့ပုံ1ဤဒုတွေကိုရှာပေးလို့ရပါပြီပုံ1ဤဒုတွေကိုလိုချင်ရင်အလျားအနံအမြင့်မြှောက်ပေးရမှာပဲဖြစ်ပါတယ်အလျားက5ပါအနံက5ပါအမြင့်က2စင်တီမီတာပါဒီမှာဆရာတို့ကအလျားအမြောက်အနံအမြောက်အမြင့်ထည့်ပြီးလေရပါတယ်တန့်တွက်လေရပါတယ်9နှစ်လီ30ပါ35လီ50ဒါကြောင့်ပုံ1ဤဒုတွေဒီဆရာတို့က50ကုပါပါစင်တီမီတာနဲ့ပေးထားသည့်အတွက်50ကုပါစင်တီမီတာပဲဖြစ်ပါတယ်ပုံ1ဤဒုတွေရှာသောရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဒါဆိုရင်ဆရာတို့ကပုံ2ဤဒုတွေကိုဆက်လက်ရှာပါမယ်ပုံ2ဤဒုတွေရှာတဲ့အခါမှာလေအလျားအနံအမြင့်တိမှရှာပြီးလို့ရမှာပဲဖြစ်ပါတယ်ပုံ1ဤဒုတွေမှာပါတဲ့ဟဲ့ဒီ9စင်တီမီတာသည်ပုံ2ရဲ့အလျားတန်ဖိုးနဲ့တူညီမှုရှိပါတယ်ဒါဆိုရင်ဆရာတို့ကပုံ2ရဲ့အလျားရပါပြီအနံသိလားဆရာတို့အနံလည်းသိပါတယ်အနံက4စင်တီမီတာပါဒါဆိုရင်ဆရာတို့ဒီအမြင့်လေးသိဖို့လိုအပ်ပါတယ်အဲ့ဒီအမြင့်ကိုရှာတဲ့အခါမှာအစာအဆုံးတစ်ခုလုံးဒီဆရာတို့က5စင်တီမီတာပါပုံ1ရဲ့အမြင့်ဒီ2စင်တီမီတာပါဒါဆိုရင်ဆရာတို့ကပုံ2ဤအမြင့်ကိုလိုချင်ရင်စုစုပေါင်းအမြင့်တွေကနေပုံ1ရဲ့အမြင့်ကိုနှုတ်လိုက်ရင်ဆရာတို့လိုချင်တဲ့အမြင့်တန်ဖို့ရပါပြီဒါကြောင့်ပုံ2ဤအမြင့်ကိုပြောပါဆိုရင်3စင်တီမီတာပဲဖြစ်ပါတယ်ဒါကြောင့်ပုံ2ဤအလျားတန်ဖို့သိပြီအနံတန်ဖို့သိပြီအမြင့်တန်ဖို့သိပြီအလျားက5ပါအနံက4ပါအမြင့်က3ပါဒါဆိုရင်ဆရာတို့လိုချင်တဲ့ပုံ2ဤဒုတွေကိုရှာပေးလို့ရပါပြီ9ရဲ့4ရဲ့3ရဲ့မြောက်လိုက်ရင်ဆရာတို့လိုချင်တဲ့တန်ဖို့ရပါပြီအလျား5ပါအနံက4ပါအမြင့်က3ပဲဖြစ်ပါတယ်9လေးလီ20ပါ20ရဲ့3ရဲ့မြောက်တော့ဆရာတို့60ပဲဖြစ်ပါတယ်စင်တီမီတာနဲ့ပေးထားသည့်အတွက်ကုပါစင်တီမီတာပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့ကပုံ1ဤဒုတွေလေးရပြီပုံ2ဤဒုတွေလေးရပြီဆရာတို့လိုချင်တာဒီပေးထားသောပုံကြီးဤဒုတွေပဲဖြစ်ပါတယ်ဒါကြောင့်ပေးထားသောပုံဤဒုတွေကိုလိုချင်ပုံ1ဤဒုတွေနဲ့ပုံ2ဤဒုတွေကိုပေါင်းပေးရမှာပဲဖြစ်ပါတယ်ပုံ1ဤဒုတွေက50ပါပုံ2ဤဒုတွေဒီ60ပါဒါကြောင့်ဆရာတို့ဒီ50အပေါင်း60ဒါဆိုရင်ဆရာတို့လိုချင်တဲ့ပေးထားသောပုံဤဒုတွေရပါပြီ130ကုပါစင်တီမီတာပဲဖြစ်ပါတယ်အားလုံးရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဒါဒီဆရာတို့ပုဒ်စာနံပါတ်20ရဲ့နံပါတ်ကကြီးပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့သောနံပါတ်20ရဲ့ပုဒ်စာခွဲနံပါတ်ကကြီးရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ